iPhone တွေမှာ ringtone တွေကိုအရင်လိုပဲစိုက်နေမှာသွားကူနေတော့လားအခုဆိုရင်တော့အဲ့လိုလုပ်စရာမလိုတော့ဘူးလေ ringtone တွေကိုအလွယ်ကူဆုံးထည့်ထားခြင်းနဲ့ဆိုရင်တော့အရင်ဦးဆုံး Garage ringtone နဲ့ Garage Band ဆိုတဲ့ app လေးနှစ်ခုရှိဖို့လိုပါမယ်နော် ringtone လောက်တော့မယ်ဆိုအရင်ဆုံး Garage ringtone app ထဲကိုဝင်လိုက်မယ်ပြီးရင် create ringtone မှာ down ထားတဲ့သချင်းအသုံးပြုခြင်းတဲ့ဗီဒီယိုလေးတစ်ခုကိုရွေးပေးလိုက်မယ်ပြီးရင်တော့ my ringtone နေရာမှာ edit ဆိုတာလေးကိုနှိပ်ပြီးသချင်းကိုကိုလိုချင်တဲ့နေရာအထိ edit လုပ်လိုက်ပါမယ် edit လုပ်ပြီးရင် set ringtone ကိုနှိပ်ပေးရမှာဖြစ်ပြီး share လုပ်မဲ့ button ပေါ်လာတဲ့အခါ Garage Band app ကိုရွေးပေးရမှာဖြစ်ပါတယ် Garage Band app ထဲမှာတော့ကိုလုပ်ထားတဲ့ ringtone ကို my project ဆိုပြီး file အနေနဲ့တွေ့ရမှာပါ file ကိုဖိထားပြီး share ကိုနှိပ်လိုက်တာနဲ့ ringtone လုပ်လို့ရနိုင်ပါပြီဒါဆိုရင်တော့ iPhone တွေပါကိုပိုင် ringtone ထားဖို့စိုင်းထိတကူးတကသွားကြမလို့တော့ပဲနဲ့ app လေးနှစ်ခုရှိရနဲ့အလွယ်တကူထည့်ထားလို့ရပြီနော်